မင်္ဂလာပါဒီနေ့ဘောလုံးညမှာတော့ EFL ကပ်ပွဲစဉ်တွေထဲကနေပြီးတော့ Arsenal နဲ့ Brighton ပွဲစဉ်ရယ် Liverpool နဲ့ Crystal Palace ပွဲစဉ်ရယ် Newcastle နဲ့ Tottenham Hotspur ပွဲစဉ်၃ပွဲကိုကျွန်တော်ရွေးချယ်သုံးသပ်ပေးချင်ပါတယ်မင်းညအင်္ဂါညမှာကျွန်တော်မန်မာပွဲတွေနဲ့လက်ချီဘော်ဒီအတ္တဘော်ဒီကိုရွေးချယ်ခဲ့ပြီးတော့ကျွန်တော်တို့တေးရလက်နဲ့သာကျင်းနေခဲ့ရပါတယ်ဒါပြင်ကျွန်တော်ရဲ့ Telegram Channel မှာရွေးချယ်ပေးခဲ့တဲ့ပွဲစဉ်နှစ်ပွဲမှာဆိုရင်လည်းကျွန်တော် Galabat Body အဆင်ပြေခဲ့ပေမဲ့ Energy Body ကျသွားခဲ့တာကြောင့်ကျွန်တော်ရဲ့ Telegram Channel မှာ free ပွဲစဉ်တွေလည်းတေးရလက်နဲ့သာကျင်းနေခဲ့ရပါတယ်အဲ့တော့ဒီနေ့ဒီညမှာလည်းကျွန်တော်ရဲ့ member ပွဲစဉ်တွေကိုကျွန်တော် series ပွဲစဉ်တွေထဲကနေပြီးတော့ပွဲစဉ်၃ပွဲကိုထပ်ပြီးရွေးချယ်ပေးထားပါတယ်အဲ့တော့ဒီညအတွက်ကျွန်တော်ရဲ့ member ပွဲစဉ်တွေကိုစိတ်ဝင်စားလို့ဝယ်ယူခြင်းတဲ့အကူတို့ကတော့ဒီနေ့တရက်ဆောင်9000ကျပ်နဲ့ကျွန်တော်ရဲ့ Viber ဖုန်းနံပါတ်ဖြစ်တဲ့39698883ကြောင့်လာရောက်ဆက်သက်ပြီးတော့ member ပွဲစဉ်တွေကိုဝယ်ယူလို့ရပါပြီဗျာအချိုးသားဆုံးဈေးနှုန်းထားတဲ့အမှန်ကန်ဆုံးရွေးချယ်မှုတွေကိုတို့ရရှိမှာဖြစ်ပါတယ်ဒီနေ့မှာပထမဆုံးပွဲအနေနဲ့ Arsenal နဲ့ Brighton ပွဲစဉ်မှာ Arsenal က Brighton ကိုအိမ်ကွင်းနဲ့တစ်လုံး30ရှုံးဂိုးပေါင်း3လုံး20စားဆိုပြီးဈေးဖွင့်လှစ်ပေးထားပါတယ်တပတ်ကို3ပွဲလောက်ကစားနေရတဲ့ Arsenal အနေနဲ့ပွဲပန်းမှုတန်းတွေရှိနိုင်ပြီးတော့ခုလိုမျိုးအရေးသိမ့်မကြီးတဲ့ဖလားပွဲစဉ်တွေမျိုးမှာ Arsenal အနေနဲ့အရန်ကစားသမားတွေကိုဦးစားပေးပြီးတော့ line နဲ့ထွက်လန်းနေလို့ကျွန်တော်တို့ယူဆပါတယ်ဒီပွဲစဉ်လို့ခုလိုမျိုးဖလားပွဲစဉ်တွေမှာ Arsenal အာယုံစိုက်ပြီးတော့ကစားမယ်စားဒီရေးကြီးတဲ့ပွဲစဉ်တွေဖြစ်တဲ့ Premier League Champions League လို့ပွဲစဉ်တွေမျိုးမှာသာ Arsenal ကပုံပြီးတော့အစိုက်ကစားလိမ့်မယ်လို့ကျွန်တော်တို့ယူဆပါတယ်။ဘာကြောင့်လဲဆိုတော့ Arsenal က Premier League မှာလည်းအခြေအနေကောင်းမနေပြီးတော့ Champions League မှာလည်းပွဲလက်ကျန်ပွဲတွေအများကြီးကစားဖို့ရှိနေသေးတာကြောင့် Arsenal အနေနဲ့ဒီလိုမျိုးဖလားပွဲမျိုးမှာလက်လွတ်သိလက်လွတ်လိမ့်မယ်လို့ကျွန်တော်တို့ယူဆပါတယ်။ Brighton ကိုကြည့်မယ်ဆိုရင်လည်း Brighton အနေနဲ့ဥရောပပွဲကစားဖို့မရှိတာကြောင့်ဒီလိုမျိုးဖလားပွဲတွေမှာပုံအစိုက်ပြီးတော့ကစားလာဖို့ရှိနေပါတယ်။ဒါကြောင့်ဒီလိုမျိုးပွဲတွေမှာ Brighton ပုံအားထုတ်ကြိုးစားလာမဲ့ Brighton ကို Arsenal နဲ့လူတော်ထက်ပိုပြီးမကစားလောက်ဘူးလို့ကျွန်တော်တို့ယူဆတာကြောင့်ဒီပွဲစဉ်မှာ Brighton Body ကိုပဲကျွန်တော်ကြိုက်နေတတ်ပါတယ် Arsenal နိုင်ခဲ့ရင်တော့မှတကိုးထက်မပိုးလို့ကျွန်တော်တို့မြင်ပါတယ်ဒါကြောင့်ဒီပွဲစဉ်မှာတော့ကျွန်တော် Brighton Body ကိုပဲကျွန်တော်ရွေးချယ်ပေးချင်ပါတယ်နောက်တစ်ပွဲအနေနဲ့ Liverpool နဲ့ Crystal Palace ပွဲစဉ်မှာ Liverpool က Crystal Palace ကိုတစ်လုံး80စားဂိုးပေါင်း3လုံး20စားဆိုပြီးဈေးဖွင့်လှစ်ပေးထားပါတယ်ဒီရသည်Crystal Palace နဲ့တွေ့ဆုံတဲ့နှစ်ကြိမ်ဆက်မှာ Liverpool ကအသာရထားခြင်းနိုင်ပွဲရယူထားနိုင်ခြင်းမရှိတာကြောင့် Liverpool တွေနဲ့ဒီကြိမ်မှာ Crystal Palace ကိုတစ်လုံး80စားဆိုတဲ့ဈေးကြောပေးတာဖြစ်တဲ့နေလို့ကျွန်တော်တို့ယူဆပါတယ်။ဒါပြင် Liverpool ကအခုနောက်ပိုင်းရလက်ပိုင်းနဲ့တော်တော်လေးဆိုးရွားနေရကြောင်းဒီပွဲစဉ်မှာထိုးသားများစုက Liverpool ကိုလက်ရှောင်နေကြပါတယ်။ဘာကြောင့်လဲဆိုတော့ဒီ1+80ဆိုတဲ့ဈေးတန်းအရ Liverpool ပေးတဲ့ဈေးကပျော့တယ်လို့ယူဆနေကြပြီးတော့ဒီပွဲစဉ်မှာ Liverpool ကြေးအောင်မလားဆိုပြီးတော့ထိုးသားအားလုံးက Liverpool ကိုလက်ရှောင်နေရပါဒါပေမဲ့ဒီလိုမျိုးရေးသိမ့်ကြီးတဲ့ဖလားပွဲစဉ်ဖြစ်နေပြီမဲ့ Liverpool အနေနဲ့ဒီပွဲစဉ်မှာနိုင်ပွဲရအောင်ယူထားပြီးတော့အသင်းရဲ့စိတ်သက်ပန်းကိုပြန်လည်မြင်မအောင်လုပ်လိုက်မယ်လို့ကျွန်တော်တို့ယူဆပါတယ်။အဲကြောင့်ဒီအိမ်ကွင်းပွဲစဉ်မျိုးမှာတော့ခုလိုအိမ်ကွင်းပွဲစဉ်မျိုးမှာတော့ Crystal Palace လို့အသင်းနဲ့တွေ့နေခြင်းမှာ Liverpool Crystal Palace ကိုဒီအချိန်မှာတော့နိုင်ပွဲရအောင်မယူပြီးတော့အသင်းရဲ့ရလက်ပိုင်းစမ်းဆောင်ရည်ပိုင်းစိတ်သက်ပိုင်းမြင်မအောင်လုပ်လိုက်မယ်လို့ကျွန်တော်တို့ယူဆပါတယ်။ Crystal Palace ကိုကြည့်မယ်ဆိုရင် Crystal Palace အနေနဲ့ Conference League Premier League တပတ်မှာ3ပွဲလောက်ကစားနေရတဲ့ကြောင့် Crystal Palace မှာနှစ်သင်းသာလူစင်းရှိမနေပါဘူး။အဲကြောင့် Crystal Palace အနေနဲ့ဒီလိုပွဲစဉ်မျိုးမှာလူတော်ထက်ပို့ပြီးတော့အဆိုင်ကစားနိုင်ပါမလားဆိုတော့လည်းကျွန်တော်တို့စဉ်းစားပါမယ်။နောက်ကြောင့်ဒီပွဲစဉ်မှာနှစ်သင်းသာလူစင်းမရှိတဲ့ Crystal Palace အနေနဲ့တပတ်ကို3ပွဲကစားရချိန်မှာခု Liverpool နဲ့တွေ့ဆုံနေရကြောင့် Liverpool ရဲ့နိုင်ပွဲရယူလိုစိတ်ကို Crystal Palace အနေနဲ့ဟန်တားနိုင်မှာမဟုတ်ဘူးလို့ကျွန်တော်တို့ယူဆပါတယ်။ဒါကြောင့်ဒီပွဲစဉ်မှာ Liverpool Body ကိုပဲကျွန်တော်ရွေးချယ်ပေးချင်ပါတယ်။နောက်ထပ်တစ်ပွဲအနေနဲ့ Newcastle နဲ့ Tottenham Hotspur ပွဲစဉ်မှာဒီပွဲစဉ်မှာ Newcastle က Tottenham Hotspur ကိုတစ်လုံး60စားဂိုးပေါင်း3လုံး60စားဆိုတော့ဈေးဖွင့်လှစ်ပေးထားပါတယ်။လက်ရှိ Champion Newcastle အနေနဲ့စပါးပေါ်မှာဈေးကြောပေးတာလက်ရှိ Champion ပြီးဈေးတန်းကတော်တော်လေးပြင်းနေပါတယ်။ဒီ 1+60ဆိုတဲ့ဈေးတန်းရတော်တော်လေးပြင်းရှာနေပါတယ်။ဘာကြောင့်လဲဆိုတော့ Tottenham Hotspur ဒီရာသီမှာအဝေးကွင်း9ပွဲကစားထားပြီးတော့အဝေးကွင်း9ပွဲသလုံးရှုံးပွဲမရှိထားတဲ့အသင်းပါဒီလိုအဝေးကွင်းရှုံးပွဲမရှိထားတဲ့အသင်းတစ်သင်းကို Newcastle အနေနဲ့အိမ်ကွင်းမှာ 1+60ဆိုတဲ့ဈေးတန်းပေးတာတော်တော်လေးပြင်းရှာနေတဲ့ဈေးတန်းတရက်လို့ကျွန်တော်တို့ယူဆပါတယ်။ဒါကြောင့်ဒီပွဲစဉ်မှာပေးထားတဲ့ဈေးတန်းတော်တော်လေးမြင်မာနေမှုနဲ့အတူလက်ရှိ Champion အသင်းပြီး Newcastle တို့အိမ်ကွင်းမှာတော့နိုင်ပွဲရအောင်ကစားလာလိမ့်ဂုံသိက္ခာပိုင်းရနိုင်ပွဲရအောင်ယူထားလိမ့်မယ်လို့ကျွန်တော်တို့ယူဆပါတယ်။ခုလက်ရှိ Newcastle ရဲ့ဒီရာသီအိမ်ကွင်းကစားပုံပိုင်းရတယ်တော်တော်လေးကောင်းမွန်နေအောင်ကျွန်တော်တို့တွေ့ရပါတယ်။ဒါကြောင့်ဒီပွဲစဉ်မှာပေးထားတဲ့ဈေးကလည်းပြင်းရှာနေရကြောင်း
လက်ရှိချန်ပီယံနယူကာဆယ်အနေနဲ့ဒီပွဲစဉ်မှာနိုင်ပွဲရအောင်ယူသွားလိမ့်ဦးမယ်လို့ကျွန်တော်တို့မြင်ပါတယ်ဒါကြောင့်ဒီနယူကာဆယ်နဲ့တော်ရီယန်ဟော့စပါပွဲစဉ်မှာတော့ကျွန်တော်နယူကာဆယ်ဘော်ဒီတစ်ကြောင်းတွေကိုပဲကျွန်တော်ရွေးချယ်ပေးခဲ့ခြင်းပါတယ်ဒါကြောင့်ဒီနေ့မှာတော့ကျွန်တော်အာဆင်နယ်နဲ့ဘရိုက်တန်ပွဲစဉ်မှာဘရိုက်တန်ဘော်ဒီကိုကြက်နစ်တက်ပြီးတော့လီဗာပူးနဲ့ခရစ္စတယ်ပွဲလိမှာတော့ကျွန်တော်လီဗာပူးဘော်ဒီကိုကြက်နစ်တက်ပါတယ်နောက်တစ်ခါနယူကာဆယ်နဲ့တော်ရီယန်ဟော့စပါပွဲစဉ်မှာတော့ကျွန်တော်နယူကာဆယ်ဘော်ဒီကိုပဲကျွန်တော်ရွေးချယ်ပေးခဲ့ခြင်းပါတယ်ဒါတော့ဒီညမှာကျွန်တော်ကြက်နစ်တက်တဲ့ EFL Cup ပွဲစဉ်တွေကအကြိုက်၃ပွဲပဲဖြစ်ပါတယ်ဒါပြင်ဒီညမှာအထူးစီစဉ်တစ်ရက်အနေနဲ့ကျွန်တော်ရဲ့အကိုတွေတောင်းဆိုမှုအများများတဲ့လက်ဆောင်မောင်းကတ်တကက်ကိုလည်းကျွန်တော်ရဲ့ Telegram Channel မှာတင်ပေးသွားဖို့ရှိပါတယ်ဒီညမှာကျွန်တော်ရဲ့လက်ဆောင်မောင်းကတ်ကိုကျွန်တော်9သင်းမောင်းတကက်ကိုကျွန်တော်ရွေးချယ်ပေးထားပါတယ်ဒါကြောင့်ဒီညအတွက်ကျွန်တော်ရဲ့ရွေးချယ်မှုဖြစ်တဲ့9သင်းမောင်းတကက်ကိုစိတ်ဝင်သွားလို့လိုချင်တဲ့အကိုတို့ကကျွန်တော်ရဲ့ Telegram Channel မှာဝင်ရောက်ပြီးတော့ယူလို့ရပါတယ်ကျွန်တော်ရဲ့ Telegram Channel ကို join ရသေးတဲ့အကိုတို့အတွက်ကတော့ဒီဗီဒီယိုလေးရဲ့အောက်မှာကျွန်တော်ရဲ့ Telegram Channel link ကိုချထားပေးခဲ့ပါမယ်ကျွန်တော်ရဲ့ Telegram Channel link ကို join လုပ်မရတဲ့အကိုတို့ကကျွန်တော်ရဲ့ Viber ဖုန်းနံပါတ်ကိုဆက်သွယ်ပြီးတော့ Telegram Channel နဲ့လာရောက်တောင်းယူလို့ရပါတယ်ဗျာဒါပြင်ဒီညစီးရီးပွဲစဉ်တွေကနေပြီးတော့ကျွန်တော်ရဲ့အကောင်းဆုံးရွေးချယ်မှုမန်ပါပွဲစဉ်တွေဖြစ်တဲ့မန်ပါပွဲ3ပွဲကိုစိတ်ဝင်သွားလို့ဝယ်ယူခြင်းတဲ့အကူတော့ဒီနေ့တရက်ဆောင်9000ကျပ်နဲ့ကျွန်တော်ရဲ့ Viber ဖုန်းနံပါတ်ဖြစ်တဲ့39698883ညောင်းလာရောက်ဆက်သက်ပြီးတော့မန်ပါပွဲစဉ်တွေကိုဝယ်ယူလို့ရပါပြီကျွန်တော်ရဲ့ Viber ဖုန်းနံပါတ်ကိုလည်းကျွန်တော် TikTok bio link မှာတင်ပေးထားပါတယ်ချိုးသားဆုံးစိမ်းလုံးထားတဲ့အမှန်ကန်ဆုံးရွေးချယ်မှုတွေကိုအကူတို့ရရှိမှာဖြစ်ပါတယ်ဒါကြောင့်ဒီညမှာကျွန်တော်ရဲ့မန်ပါပွဲစဉ်တွေကိုဝယ်ယူခြင်းတာပဲဖြစ်ဖြစ်ဒီညတော့ကျွန်တော်ရဲ့လက်ဆောင်ပေါင်း9သင်းမောင်တကက်ကိုလိုချင်တာပဲဖြစ်ဖြစ်ကျွန်တော်ရဲ့ Viber ဖုန်းနံပါတ်ကိုလာရောက်ဆက်သွယ်ပေးလို့ရပါတယ်ဗျာအားလုံးပဲအဆင်ပြေအောင်မြင်မှုတွေရရှိကြပါစေကျွန်တော်ကတော့ Sam T Soccer ပဲဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်